အိမ်မတရားမမျော်လင့်နဲ့သူ့ကြောင်းသားကိုချစ်မိသွားတယ်သူခင်ပေါ်အိမ်မရှိတဲ့အချိန်မှာသူမကဂျက်ကိုနီးနီးကပ်ကပ်နေပြီးဂီတာကိုမှန်မှန်ကန်ကန်ဘယ်လိုတီးရမလဲဆိုတာသင်ပေးနေတယ်ဂျက်ကသူမရဲ့နှွေးထွေးမှုကိုခံစားလိုက်ရတယ်ရုတ်တရက်ဂျက်ကသူမကိုနမ်းလိုက်တယ်လူစီကတခဏလောက်မလှုပ်နိုင်ပဲအံ့ဩသွားတယ်အခုတလောဖြစ်သွားတာကိုတော့မယုံနိုင်ဘူးဂျက်ကအဲ့ဒီအခွင့်အရေးကိုအသုံးချပြီးသူ့ခံစားချက်ကိုဖော်ပြလိုက်တယ်ဒါပေမဲ့အဲ့ဒီအချိန်မှာပဲလူစီရဲ့ခင်ပွန်းတောမ်အိမ်ပြန်လာတယ်ဂျက်ကမတက်နိုင်ပဲအမြန်ထွက်သွားလိုက်ရတယ်ဂျက်ထွက်သွားပြီးနောက်တောမ်ကလူစီကိုချိန်ချောက်လာတယ်အမှန်ကသူတို့ပြောနေတဲ့စကားအားလုံးကိုသူကြားထားပြီးသားဖြစ်တယ်တောမ်ကလူစီကိုဘာကြောင့်သူ့ကိုတစ္ဆာဖောက်ရတာလဲလို့မေးတယ်လူစီမရှင်းပြနိုင်ခင်မှာပဲတောမ်ကသူမကိုရိုက်နှက်လိုက်တယ်လူစီကသိတယ်အိမ်တွင်းအကြမ်းဖက်မှုဆိုတာတစ်ခါဖြစ်ရင်နောက်ထပ်လည်းထပ်ဖြစ်တတ်တယ်ဆိုတာအဲ့လာကြောင့်သူမဆုံးဖြတ်ပြီးအိမ်ကနေထွက်ပြေးလိုက်တယ်ပြီးတော့ဂျက်ရဲ့အိမ်တကားကိုတွားခောက်တယ်လူစီမျက်နှာပေါ်ကဒဏ်ရာကိုမြင်လိုက်တဲ့အခါဂျက်ကဘာဖြစ်ခဲ့တယ်ဆိုတာချက်ချင်းနားလည်သွားတယ်သူကတောမ်ကိုတွားရှင်းမယ်လို့ပြောပေမဲ့လူစီကတားလိုက်တယ်သူမတောမ်အပေါ်လုံးဝမျှော်လင့်ချက်မရှိတော့ဘူးတောမ်ကိုတန်ပြန်ဟုလူစီကဂျက်ရဲ့ချစ်ချင်းကိုလက်ခံလိုက်တယ်ဒါပေမဲ့အဲ့ဒီအချိန်မှာပဲဂျက်ရဲ့အမေအိမ်ပြန်လာတယ်ထူးခြားတာကလီဆာဆိုတဲ့ဂျက်ရဲ့အမေကလူစီနဲ့ចောင်းတုံးကအတန်းပေါ်ဟောင်းထင်နေတယ်လူစီမျက်နှာပေါ်ကဒဏ်ရာကိုမြင်တော့လီဆာကအဲ့ဒါဂျက်လုံးတာလူထင်မှားသွားတယ်အဲ့ဒါကြောင့်သူကချက်ချင်းဂျက်ကိုအိမ်ကနေထုတ်လိုက်တယ်လူစီကစိတ်ရှည်ရှည်နဲ့အမှန်တရားကိုရှင်းပြလိုက်တယ်ဇလမ်အားလုံးကြားပြီးနောက်လီဆာကလူစီကိုအဲ့ဒီအိမ်မှာနေဖို့ပြောလိုက်တယ်ဒါပေမဲ့သူမသိလိုက်တာကအဲ့ဒီဆုံးဖြတ်ချက်ကဂျက်နဲ့လူစီရဲ့ချစ်ချင်းကိုပိုပြီးနီးကပ်လာစေခဲ့တာပဲသူတို့နှစ်ယောက်ဝမ်းသာလုံးလုံးမျက်ရည်တောင်ကျလာတယ်ဒါပေမဲ့သူတို့နှစ်ယောက်အချင်းချင်းဖတ်နေတဲ့အချိန်မှာလီဆာကပဒင်းပေါက်ဖီမှာရပ်ပြီးအရာအားလုံးကိုမြင်လိုက်တယ်သူမကဒီဆက်ဆံရေးကိုလုံးဝမသဘောတူဘူးဒါကြောင့်လီဆာကတောမ်ကိုဖုန်းခေါ်လိုက်ပြီးလူစီကိုအတင်းခေါ်သွားဖို့စီစဉ်လိုက်တယ်ဒါပေမဲ့တောမ်ကအိမ်တလုံးလုံးရှာသွားပေမဲ့လူစီရဲ့တဲလွန်စာတစ်ခုမှမတွေ့တော့ဘူးအဲ့ဒီအချိန်မှာသူနောင်တရလာတယ်လူစီကသူ့ကိုတကယ်ထားခဲ့ပြီးသားဖြစ်သွားတာကိုနားလေလိုက်တယ်ဂျက်ကလည်းစိတ်မကောင်းဖြစ်နေတယ်သူကားထဲမှာထိုင်ပြီးဖြစ်ခဲ့သမျှအရာတွေကိုစဉ်းစားနေတယ်အဲ့ဒီအချိန်မှာပဲနောက်ထိုင်ခွန်းကနေလူစီကထိုင်ထားလာတယ်ဂျက်ကပြုံးလိုက်တယ်ပြီးတော့ကားကိုစတင်မောင်းပြီးလူစီနဲ့အတူဘဝအသစ်တစ်ခုကိုစတင်ဖို့ထွက်သွားလိုက်တယ်